Ya, strawberry lor, macam dia ame, kain tu leh yau lah, you know, orang ni. Ini lor saya ban lah ini. Lah ini macam tu, macam tu, lah ini ban. Rasmah ban, rasmah ban. Ada cuma tu mah, asal ni tu ada ko, tu mah tapi. Rasmah ban, ban. So you ini Thai sauce ni. Asal ni mana tu yau pih? Kau ban lah, boleh apa kau mesti ni cia. Aku yang tawa, yang tawa, di kau yang so. Yang ubi lor ni, di kau tu kurang ni, sangat nyer ni lor. So you yeah, first player, my player, I'm a call man. You be a me, I'm a did I you? But Teddy, to know, Teddy, how long you stay me? Bradley stay me. Support me also, man. Support me healing, to know, I'm a master the basis, I'm a healer. Die, baby, baby. Oh, die, die, why master the basis? Bang, bang, bro. Why you bang, bang? Healing, go, man. Support, go, bro. You mad, man? More. ไก่นี่ไก่น้องไก่นี่มีแล้วรู้มั้ยสะโพกก็ไปสะโพกก็นี่ตามมาอ่ะช่องนี้บาลุไม่เป็ดอ่ะเลยรีนิจิช่องลอกกองเนี่ยเกยทาวตอนนี้ก็สะโพกเนี่ยเปลี่ยนเปล่าวะเกยวันเนาะแบนวะดิล่ะเกยวันเนาะรีนิจิช่องแล้วสะบีแบนวะอะล่ะเนี่ยพอตะบอดิโอเคป่ะซอรี่ป่ะพอตะบอดิเกยวันเนาะก็จะกะละกะจะเนี่ยเราจะได้บาลุด้วยเปลี่ยนเปล่าวะโอ้ล่ะเนี่ยเปลี่ยนวะกว่าเปลี่ยนวันจิได้ล่ะรู้ว่าเปลี่ยนวะเกยวันเนี่ย
ဒီဘွားရချမယ်ထင်တယ်ဆိုယူတွေပါရချတော့ဘွားကချဘွားချဟုတ်ပါမလားဒီ ace fi ထက်ကောင်းမယ်နော် trust trust me fi ထက်ကောင်းဒါပေမဲ့ယူရဲ့လောင်ကြီးပြောက်သွားတယ်လောင်ကြီးတိတ်ပြတ်လောင်ဆက်စင်ဆော့ကြည့်ခြင်းနဲ့ဒီမူကဒီမူကဆက်စင်ကပိုကောင်းလားလို့ဒီကောင်းရဲ့ပေါ့ black lip ရိုက်ထုတ်တာလားအားတော့မဟုတ်ဘူးကွာဟုတ်လားခံပြီးလို့ရရဲ့ပါတယ်ဟုတ်လား black lip ရိုက်ထုတ်တာလကားတော့ဒီဘာဘာလို့မဆော့ကြလဲ yeah the risk မြားဒီမောင်ကြီးလေတော်ရှောင်းနေခိုင်းမမိမနေပြန်မလို့ဖေဖေတွေကြွေတည်ရဟာကျွတ်မက်ဆေ့မဖတ်ဘူးလားဖတ်ပါလေကြိုက်တယ်အားမျိုးကျွန်တော်လည်းနားအောင်ပါလေဟုတ်တယ်တကယ်တော့အဖာပဲဟိုစီကိုစီလေးလည်းလုံးဝနော်ဆက်စင်ကြောက်ကြတယ်ဆက်စင်မကင်တော့ဘူးအဲ့ဒါရဖြစ်တယ်အေးပြောပြမလားလည်းပြောတိတ်တိတ်တော့ဆက်ဖို့ကြည့်ပေးဦးကြောက်နေတော့ဘူးအာရဲရဲရဲကြည့်ပေးမယ်တိတ်တော့ခြေကြောက်လို့ရမှာအဲ့မှာYeah yeah. Yeah, လုတ်ပြီးတော့လုတ်ထားရင်လုတ်ထားရအခု I'm trying and trying stay trying bro. Okay. TikTok. Yeah, TikTok. Yeah, လုတ်တင်တယ်။ Okay, so phobia ban သွားပြီเนาะ offline နေတယ်မှာမရှိသေးလဲ။ Ban ကောင်းမှာမိုက်တယ် bro. Okay, ပေါ်တက်ပြန်လိုက်။ Mingla ba bro. ပြန်အောင်မယ်။ Ruby တွေပါရှိအောင်မယ်။ Ruby ရှိမယ်ဟုတ်တယ် edit ရှိမယ်ဒါကြီးမှန်နေမှန်နေ။ edit ကစောက်ဖို့များအောင်။ဟုတ်ကဲ့။ Non John quality တွေဟာဘူးလားပြောရလားပြောတာမှာတော့တော်တော်ကောင်းနေတယ်မှာပါတယ်ဒီကောင်းဟာဘူးလား။ใช่ดีสิแต่ถ้าถ้าฮีโร่ได้สาโลชิงเนาะตู้หารกูก็တော့กูก้าวเลยรู้เมียนเลยวะแคสโซฟูบันนี่ออโรราบาบันมลิงสาแตซุปเปอร์มาโกเนี่ยวันๆนี่บันเอามะล่ะดีป่วยรู้เนาะบันยินเนาะบันเนาะโอ้บะเมธีดาริบายเนี่ยรู้บันวะรู้เนาะเมธีดาเอลฟาเนี่ยวันๆทีมาบีทริปไปทักไก่มาเลยบีทริปเนี่ยบีทริปคิดถึงบีทริปไอ้โซปอร์ตนี่จะสร้างเอาใจเลยသုံးချက်လောက်ပဲပြည့်ရဲဆပုတ်မေဒီယာတို့ပါဘီထွေးပြန်ခက်တာပါဒီကအဲ့လိုတန့်လေးခက်ချက်လို့ရလို့လဲပါဟိုရာနဲ့ဆိုတော့နော်ရှေ့မှာစပယ်ပေးမဲ့ကောင်လည်းရှိရဘီထွေးကတော့တော်တယ်ပါလေဖြတ်လောက်ကောင်ဘီထွေးကတန့်နော်ဟုတ်တယ်နူးနူးတောင်မဖြတ်လောက်ကောင်သေးဘတ်ထွေးဘတ်ထွေးကောင်းလို့မဟိုလိုမျိုးဒီဘက်လိုင်းလိုက်တဲ့အော့ဖ်လိန်းနေပြန်ဆော့အောင်ပါတကယ်ဒီတော့မှာပါကောင်း PHP ရကောင်းနေအဲ့လိုဘီထွေးတွေပါလေကောက်ရတာပါဘန်နာဒါပကီတိုတို့ပါလေပါပါကိုင်ဒီဟာလည်းပဲကိုင်ဒီဟာကနံပါတ်1ပဲကိုင်ဟာစိုက်စုံးကွာကိုင်နိုင်ကာကြာဘန်းသွားတယ်မားဆိုင်သွားတယ်အော့ဖ်လိန်းပြတ်သွားပြီကော့ဖ်လိန်းပြတ်သွားပြီကတော့ဘာကြောင့်အော့ဖ်လိန်း6ရုံးမှာ6ရုံးပြန်ဆော့သွားတယ်ရီနီဂျိုချောင်းပြန်လာတော့မှာပုံစံကြီးက6ဘတ်တက်ဆိုပြီးသွားပြီဟောအေးစေးပဲတန်ပါဦးဒီကောင်ကတန်အဲ့တည်းပဲတန်နေတော့မှာလားမသိသေးပါဘူးခင်ဗျအဲ့တည်းပဲထပ်ယူမယ်တင်နေလောက်ကိစ္စလေးစမိမလောက်ကိစ္စစမိမတော်လေး offline ထဲမှာတော့ edit ပဲရှိတော့ဆန်ရှာဆန်ရှာမယ် phobia phobia က phobia banner ဆန်ရှာဆန်ရှာတော့ highlight တယ် highlight highlight hb လာမတောင်းနေ highlight ဘာနာတာ login လောက်ပဲကနေတာမင်း ruby ဘောအသား ruby hb အေး
Ruby ကောင်းတယ်အဲဝါဘန်နာဒါလည်းကောင်းတယ် Ruby ဆိုရင်ဝါမရှိတော့ Lace Sprint Lace Sprint ဒါတော့မရှိတော့ဒါပေမဲ့ဟိုဘက်ကလည်းညာခေကဝေရပေးရင်ပေးမယ်เนาะကျွန်တော်မက်တီနာနဲ့တွဲဆောက်လို့ရရတယ်လိန်တစ်လိန်နဲ့တစ်လိန်မင်းမဆန်သွားလို့ရတယ်အဲ့ဒီဘောက်လို့ရှိ Edit Edit ပါပဲ Edit ပဲရှုံးပြီဗောအဲ့ဒါ Edit ဇာတဲ့ကြီးကိုပြရအောင်အော်လောလည်းပါတော့ဇက်ကြီးကိုမကြိုက်တော့ Damage Damage ကျန်းချိန်တော့ Btrip ပဲထပ်ကိုင်းမာဆိုင်ဆိုင်အဲ့ဒါပါအဲ့ဒါပဲယူအဲ့ဒါတွဲဆောက်လို့တော့ရရင်တော့ဒါရေးတာပေါ့ဝေးကြချင်းတော့မော်စကိုပေါ့စပရိုက်ပစ်ချင်းကလင့်လေးပါရေးဘာတွေပဲဒီဘက်ဘာတွေကြိုက်လဲကွန်ဖီဒန့်ရာကလင့်ရာထောက်လိုက်ပေးတွေ့ပေးတွေ့ပေးတွေ့ခဲတာရှိမယ်ကတော့ကချာဘာတော့ဂါရီယန်ရှိမယ်ချောင်းတဝေးရတွေကိုရှိမယ်မာလကိုမာလကိုမစပိုင်းနေဘူးမစပိုင်းနေဘူးမစပိုင်းနေဘူးလို့ဒီဘူးဒီတိုင်းဒီတိုင်းတရားအောင်မအောင်ရှေ့ဒီတိုင်းလည်းကြီးကြီး guys နေတန်ကောင်းတော့ကောင်းပါလေဇက်တွေပဲပြည့်နေတန်ကိုလိန်စူပါမားကိုညနေ6နာရီလောက်ကလေးအစားညနေ6ကနေ7တိပေါ်မလာဘူးမပေးတော့ဘူးကေဝေးကပေးမှာပေါ့ရာတော့ဈေးပေါ့ဒီကောင်တွေကအဲ့လိုဂျန်ဂလာဆက်စင်ပစ်တယ်ဆိုရင်ဟိုဖြစ်တယ်နော်ဂျန်ဂလာဆက်စင်ပစ်တယ်ဆိုရင်တို့ကဂိုးလေးကိုမကြည့်ဘူးမကြည့်ဘူးဟုတ်တယ်မကြည့်ဘူးအဲ့လိုမကြည့်ဘူးပါကဲဆိုဝေးရဘယ်ဒီနိုင်မထင်လဲဘယ်ပြင်ပြန်တွေ့ပါမယ်ဘယ်ပြင်ပြန်တွေ့မယ်ကိုရတော့ဒီကွာ Instagram ပြပါဘယ်ပြင်ပြန်တွေ့ပါမယ်ပြန်တွေ့ပါမယ်များတော့ဟုတ်လားထွက်တော့မှာအဲ့တော့ဟုတ်လားမထိုင်နဲ့ပြင်ပြန်တွေ့ပါမယ် Instagram ပြန်တွေ့တော့တွေ့နိုင်တယ်4 4 4ညီတို့နော်အဲ4 4ဘယ်ပြင်ပြန်တွေ့မယ်ညီတို့ကိုရရန်ပြက်နေတာဆိုတော့တိတ်စစ်မပြေဘူးလောက်ကြဘယ်ပြင်ပြန်တွေ့ချုပ်နေပြီတဲ့အမှန်ပဲချုပ်နေပြီညီတို့တော်လားအဲ့စာမီညီတို့yeah ab brand rural ရဲ့မပြီးဆုံးသေးတဲ့ lower bracket fine နဲ့ gain number 2ကနေပြီးတော့အားလုံးပြန်လည်ပြီးတော့ဂျိုဆိုလိုက်ပါတယ်เนาะ bus 7ဖြစ်တဲ့တော့ကတော့အနည်းဆုံးတော့4ပွဲနိုင်အောင်ဆော့မှရမယ်เนาะဆိုတော့ဒီဘက်မှာတော့ demokai alpha jungle နဲ့တော့ဒီဘက်မှာ edward တို့ပါလို့သူတော့ creek ကိုစားပေးနေတယ် kali dia redistribution ဆော်သီးပေါက်ပြီးတော့ rabbit တွေပါလဲစားနေတာဆိုတော့ harabuza လည်း jungle အောင်တော့နည်းနည်းတော့မြန်ပါတယ်ညူလို့သိရမှာ yeah ai ai ရောက်မယ်เนาะ online မှာလည်းเนาะဘာဖြစ်ဖြစ် netan တွေပါနေတယ်ဆိုတော့လည်း yeah between the gaining state ကတော့ยาเซมบีซาวินยาวางเลยวะเนาะสอตูซากูซาหลอกเว้ยยิงแท้ดาบาญาမျိုးတော့မတွေ့ရသေးဘူးเนาะကျွန်တော် gain 1 လောက်လို့မျိုးပဲနည်းလေးမြန်မြန်ဆိုင်ကြည့်ရမလားဆိုတာလေးလဲဆက်တော့ကြည့်ရမှာပဲချမဲ့កောင်នេះတော့ယူလာဆိုတော့လေเนาะကျွန်တော်ပွဲကိုမြန်မြန်ဆိုင်ကြည့်ရဖို့တော့မျော်လင့်နေဟုတ်တယ်အောက်လမ်းမှာတော့ Harry နဲ့ဒါကျွန်တော်နေတန်နေနဲ့လဲဒါဘာမှတော့အရင်ကြီးရှုပ်ထွေးနေတဲ့ပုံစံမျိုးတော့မတွေ့ရရှုပ်ထွေးနေဆိုတော့ကျွန်တော် baby sit ပေးတာဘာညာမရှိဘူးเนาะ ACC ပဲအပေါ်လမ်းမှာတော့ကတကချာနဲ့ edit ငိမ့်နေဆိုတော့တတယ်လောက်မှပဲစထားဖို့တော့များမလားမသိဘူး harabuza အနေနဲ့ share key အနေနဲ့တော့ဒီ crack လေးစားပြီးတော့ဟိုဘက် jungle အသေးလေးစားပြီးတော့ရလောက်တယ် level 4 alpha လဲ demo guide မကြိုင်မှရတော့မယ်ပေါ့နော် level 4 level 4အသေးသေးလိုတယ် jungle နာကောင်ကညာ quality ဒီညာ river monster ဘာညာကြီးစားရတာဆိုတော့လေအဲ့ဒီဘာကြီးကိုစောရနေဆိုပေမဲ့နော် demo guide လေးရပါပါပြီဘာမှ experience crack ညာရရရပါပြီเนาะဆိုတော့ kai အဲ asset of flick ကတော့ on ကောက်ထန်းတိုင်းမှာ fablet try နေနေတာတခုမှာတော့ flack တီးသေးသွေးတော်လေးနေဝိုင်းနေမှာနောက်ဆုံးမှာ shadow key ပါပါလိုက်နေမှာ demo kai ကပြန်သေးွားတယ် flack တီးသေးကမသေးွားဘူးเนาะကျွန်တော်အရင်ဆုံးတော့ဇလန်းစခဲ့တယ်ဆိုပေမဲ့အဆုံးသက်ကတော့မလှခဲ့ဘူးဗျ rura เนาะကျွန်တော်သူတို့ကိုယ်တိုင်ပဲ fablet try နေဆိုပေမဲ့သူတို့ကိုယ်တိုင်ပဲ fablet ပြန်ပေးလိုက်တယ်ပေးလိုက်တဲ့ကောင်လေ jungle လာကြီးတော်သေးတယ် tartar ပဲထွက်တဲ့ချိန်မဟုတ်လို့เนาะကျွန်တော် harabuza khali တီးသေးပြတယ်ရောင်ရင်ဘလက်မင်းပြောခဲ့ရတယ်လို့ပဲဒီကောင် harabuza ရရှုပ်လို့ရှုပ်လို့မရဘူးရှုပ်တော့ရှုပ်လို့မရဘူးဒီ harabuza ကဖလက်တီးသေးကိုပြေးဖြတ်တာပါတဲ့ river the light နဲ့ကောင်ပြီးတော့ဖြတ်တဲ့ကောင်လည်းကတော့ကချာကြီးဆိုတော့เนาะတော်တဲ့အသားကြီးတော့တော်တယ်အဲ့ဒါခုနကပွဲကလေးရပါ game 1ကလေးကအဲ့ဒါတိတ်တော့ကိုယ့်တော့ကတော့ထူးဆန်းတဲ့အရာမဟုတ်တော့ game 1တော့လည်းအလယ်တန်းမှာအဲ့လို alpha spy ကလော်ပြီး fablet try နေသူကိုယ်တိုင်ပြန်သေးွားတယ်ဆိုတော့ကောနောက်ထပ်ရှိမှမမိမယ်ဆိုတဲ့အတိုင်းမစော့ပြနေပြတော့ပြနေပြီဒါကြီးရိုရာကဲတတကယ်လီဒီရာဘလူးဘာတော့မရှိသေးဘူးဆိုပေမဲ့လာတော့ try ရင်နေသေးတာလွယ်တာတော့မလွယ်ဘူးနော်ချောင်း the way of dragon လာတယ် avatar the guardian redistribution ပေါက်ပြီးမှဖြူရတတရအောင်ယူပေးွားတယ် aurora အနေနဲ့နော်နှကောင်တော့ retreat miss သွားတယ်အမအဓိက demo guide ကပေါက်ကိုမပေါက်လိုက်တာသူ disable ရေးစားလိုက်တာအများကြီးပဲနောက်တော့ pass ရဲ့အဲ့တော့ကမထက်ရလိုက်နေပဲဒီတတမှာတော့ဆိုတော့ hero king နှကောင်နဲ့တတကိုပထမပြီးတော့ဆုံးရှုံးလိုက်ရပြန်ပြီဗျ aurora Falcon AB brand level မှာတော့ရှိမနေခဲ့ဘူးပြိတ္တအမှန်တိုင်းပြောတာပါ။အဲ့တော့ဒီပွဲကြီးကတော့ဒီတိုင်းမပြီးတော့ဘူးလို့များပါတယ်။နော်မနေ့က final အောင်မှာပဲ။ယာ online နဲ့ကြည့်ကောင်းတော့မှာဒီပုံစံတိုင်းဆိုရင်တော့ Okay. Roman Supermaco Supermaco နောက်တော့ပြန်ပွားနေမယ်တော့ Sakeling Eagle လေးနဲ့မစိုးကောင်းနေဗျာ MR Harbuza နေနေတော့လက်စားပြန်ချေပေးပြီ။ Supermaco အတွက်တော့ Duman ကိုတော့ရထားပြီဗျာ။ Kylie TC
ဘိုးလိန်လေးကိုကောက်ထားတယ်အဲမှာ Ever Spear နဲ့တော့ Kylie DC တန်းမှာပြတ်သွားတာ Shadow Key လည်းမရှိနေထားလို့ဆိုတော့တေးရမှာပဲဒီကို Kylie လည်းပြန်ပြီးတော့ပေးလိုက်ရတယ်2 for 2 trade ပေါ့နော် Jungler တွေ Gold Lane တွေတီးတီးတေးပေးမယ် Renegade လေးကတော့ Parcel လေးပေးရတာဆိုတော့တွတ်ကြည့်မယ်ဆိုရင်တော့ AP Brand Back ကတော့တကောင်ပိုရတယ်ညီကိုရှင်းပြပါတယ်အားလာပါလားเนาะ Okay ဇလန်လေးကတော့ရှုပ်ကုန်ပြီเนาะနောက်ကလည်းအာထောင်ကျော်2000လေးပါတော့ဆတော့ကွာနေတဲ့နေသားမျိုးเนาะဘာဖြစ်စူမာမာကိုလေးစူမာမာကိုလေးကယ်လီဗီးနဲ့ရလိုက်တာပဲသူတို့ကတန်တယ်လို့ပဲပြောရမှာပဲเนาะဆိုနေပြန်နေသားဆိုတော့လေရိုးရာတပွဲလောက်ပြန်နိုင်နေစင်းနေရိုးရာတပွဲလောက်ပြန်နိုင်နေစင်းနေဘာလို့မဟုတ်လို့ရှင်အဲ့အချိန်တန်နဲ့ AB brand ကြီးနိုင်မယ်ဆိုတော့ feeling ကြီးဝင်နေတော့ဒီလိုမျိုးအနေကြီးနေဆော့ဆော့နေတော့ပြန်မလားအဆင်မပြေဘူးတော့ KDC Rabat ပြန်တော့စားတိုင်းမပေါ်လမ်းမလား Eden နဲ့ Gotta Kacha ပြန်တော့ထိနေတယ်အောက်လမ်းမှာတော့ Baby Sip ပေးနေတယ်ဗျ Harry ကိုတော့အဲ Mentor လေးနေနေပါတော့တာတရလည်းနည်းနည်းလေးလိုနေသေးတယ်ဆိုတော့ဒီချိန်မှာတော့ fan လည်း fan လို့ရပါတယ်အာတို့ကအဲ့လို hangan ပြရင်လားဗျခုနအဲ့ဒါတက်ပြီးအောင်ဟုတ်ပါမဲနေကဲဆိုတော့ကျွန်တော် second tactic လေးကတော့တစ်ချက်တော့ဆက်ကြည့်ရမယ် second တော့ပဲလိုတော့နေတာဒီမိုကိုက်နေတော့3ခါလောက်ထိတည်ထားတာကြီးကတော့တိတ်ပြီးတော့ပျော်ဦးတော့မကောင်းဘောနော် Jungle တယောက်အနေနဲ့ကဲဒီတော့ပို့ပြီးတော့ပျော့သွားနိုင်နေဗီနီဂျေးရဲ့အကူအညီလေးနဲ့တူပဲကျွန်တော် second tactic မှာတော့ recover ပြန်ဖြစ်ဖို့အတွက်စတော့လာပြီရ9ရက်လုံးလာစိုင်းမှာတော့ဒီ tactic ကြီးကအနေရတော့များတယ်ကဲလှုပ်ချင်းတော့လှုပ်လို့ရတယ်နော် 5 versus 5ပဲနော်ကျွန်တော်တို့ magic damage တွေပေးမယ်နော် mate တွေလည်းအသီးသီးပဲရှေ့နားမှာတော့တိုးတိုးနေပြီ glider ခင်းရမယ် zack summon ထောင်းရမယ်ဒါမှမဟုတ် harry တွေနေတန်နေနေတဲ့ super position နေဇာမ4ပြပိုင်းနေ hell လို့ရရတယ်မချောင်းကြီးကွန်းတွေနဲ့ဆင့်တင်လာပြီဒီမိုကိုက်ဘူပဲ land stamp လားရတဲ့ကောင်ပဲဖျက်ကန်လိုက် avatar the guardian ရှောင်ရှားတိုင်းမှာ retribution ပေါက်လိုက်ပြင်မယ်လေနှစ်ကောင်တော့ဆောပေါက်တာဒီမိုကိုက်ကတော့ရတဲ့ effect လေးနဲ့တော့ကျွန်တော်တို့တာတယ်လေးကိုပိုင်ပိုင်နိုင်နိုင်ယူသွားပြင်မယ် hero key ဇက်တိုက်တွေဆိုလို့တော့ဖြူးပြန်ပေးလိုက်တယ်မစိုးနှစ်ဖက်လုံးမှာတော့ချတယ်သုံးကောင်တော့ရလိုက်တာ primer web maxman fawn နေပစ်ချ own one ကောင်ကြံခဲ့တော့မှ own one ဘာထအဆုံးသက်လိုက်နိုင်ရမယ်ဒီမိုကိုက်တော့ begin တဲ့သူ hero kit တို့လေးကောင်တော့ရလိုက်တယ် roda အဲ့လိုဖြစ်ကမှာတကယ်နဲ့ခြံဆန်းမှာကြိတ်ကြိတ်ကြိတ်ညဒီ team fight ကတော့တော်တော်ကြီးတာဝပြီးပြီးတော့ zack avandi တွေရောအတိအတိုင်းပဲเนาะကျွန်တော် harry ကြီးကလည်းစောသည့် light 2လို့ကောင်းတယ်ကောင်ဆိုတော့ညဒီမိုကိုက်လည်း hero kit နဲ့ကောင်ရသွားလို့เนาะ domain လည်း hero kit ပါညာထိုက်ရဝါရနေတာမျိုးဆိုတော့ညနောက်ဝက်တွေကတော့ roda ဘက်ကတော့ပြန်တော့ရောက်ဝိုင်းတယ်ပဲပွဲလေးကတော့ even တော့တဖန်ပြန်ဖြစ်သွားပြီကဲတန်တယ်မရလိုက်တော့လိုက်တော့မားမယ်เนาะတန်တယ်မရလိုက်တာလည်းပါတယ်မကောင်းအဓိကဘယ်သူစမားတာလဲဆိုတော့ချောင်စမားရယ်လို့ပဲပြောရမှာပဲတကယ်ဆိုတော့သူ့ target ကဒီမိုကိုက်ကိုပဲ first target တော့လို့ကန်အမှာအဲ့ဒါကိုတော်တော်ကြီးတွားပြီးတော့မှအက်ဒဝက်ကြီးကိုကန်လာတာပေါ့နော်ကန်တဲ့ကောင်လည်းမပြတ်ဘူးပြီးရင်လည်း Avatar of the Guardian ကလွဲသွားတယ်တိုင်းတခြားကြည့်မယ်ဆိုရင်ဟိုက FL Land လမ်းပြီးတော့တော်တော်ကြီးဖမ်းတာမမိပါဘူးဟာအဲ့မှာလစ်တော့တော်တော်ကောင်နဲ့တွားကန်လိုက်တာပါအဲ့လိုမဆုံးဘူးနော်ကန်တဲ့ကောင်လည်းမပြတ်တာကြီးအောင်ကဲ flat သေးတဲ့ကောင်ပုံမှန်တော့ပြေးရပါပြီအဲအောင်မလေးတာဝါပေးရနော်မေဂါဖတ်စတာဝါတွေပါလေပြင်ရတာရဲ့အိုရာနေနဲ့တော့ညဂိမ်းဝင်တက်ဆိုင်တော့ဂိမ်းနဲ့မချူးမှာတော့အများကြီးလာလာတော့ပူရှိနေနေပဲကဲ11ဆိုလည်းသူရလာခေါဆောင်သွားနိုင်မလားဆိုတာလေးလက်စက်ကြည့်ရမယ်ကဲပေါ်လမ်းမှာထက်ချအောင်မလားမေဒရာစကလီကပတ်ထားတယ်ဖလက်တီးစီနောက် Airfast PR ကြီးပါခံစားနေရမယ်အမ် Referral ID နဲ့ဆိုတော့ပြန်တော့မေးတယ်နော် Avant of the Guardian ကိုတော့ဟိုးဝေးဝေးလေးပဲပြေးထွက်သွားမှာ Asseter အသင်ကလေးပဲအဲ့တော့ထောင်းထားတဲ့ဟုတ်ကြီးကောင်းလိုက်တာကောင်းလိုက်တဲ့ဂိမ်းဆန်ပေါ့နော်ချိုးဆောင်နေတယ် position ကြီးဆိုတော့ Asseter လေးကျွန်တော်ချိုးခင်းထားတယ်ပြီးတော့ Onward Click ကောက်ထမ်းလိုက်တယ်ဆိုတော့ဖလက်တီးစီနဲ့တော့ဘလို့မှတော့လွတ်လန်းမမြင်တော့ဘူးပေါ့နော်ဆိုတော့အဲ့မှာထက်သေးသွားတယ်မဆိုးတော့ Super Mario ပုံမှန်တော့တော်တော်ကြီးတော့ဝန်တော့ဘူးတွေရောက်လာပြီလို့မြင်နေဗျာဒါလည်းခုနကတော့ကျွန်တော်ပြောခဲ့သလိုပဲပေါ့နော်ဒီခက်ခက်ခဲခဲဆော့ကျင်နေဆိုတော့တခြားမန်ဆမ်မယူလို့ရတယ်လို့တကယ်ပဲယူလိုက်တာဗျာပြီးထွေလောက်ဆိုရင်တော်တော်ပြီးနေပြီဒီဘွဲဟာညာတန်းဆိုတော့လေเนาะ space ပါကြီးอ่ะလိုတော့လိုတယ်ကဲတတရတော့မေ့လိုက်တော့တတတယ်ရတော့ဦးဗျာလာထွိုင်းလို့အဲ FI ရတော်တော်ကြီးဘီကမှာပြန်ဖြတ်သွားပြီเนาะဒီပုံစံတိုင်းဆိုရင် HOK တောက်ရှောက်เนาะ3កောင်လောက်ပြန်ရလိုက်တာ ਨੇ ဗျာ431នេះပါဖြစ်သွားပြီဆိုတော့ okay Aurora နော်ထောင်လေးอ่ะตาသေးနေပဲเนาะကျွန်တော်တက်တာတယ်လေးတော့ရလိုက်တယ်ဆိုပေမဲ့အများကြီးတော့ network တွေပါဖိုးထောင်သွားတာမျိုးတော့မရှိလိုက်ဘူးပေါ့เนาะ Okay လုံးလေးပဲထပ်ဆောင်ရင်တော့ဆောင်းလိုက်တော့ပေါ့နော်ဒီချိန်မှာတကယ်လို့လိုက်ပြီးတော့ဖိအားပေးခြင်းတယ်ဆိုရင်လည်းရရခိုင်လီတီးစီကခုမှကျွန်တော်တို့တွေဟိုထွက်သွားဗျ Sky Bia တာကြီးပဲထည့်ထားတာ Cherry Gee ပါ냐ပိုင်းလဲခါကြရင်တော့เนาะလုံးလုံးလောက်လောက် damage လေးပေးပြီးတော့ပိုင်းနိုင်ရဖို့တော့လိုအပ်တယ်မဟုတ်ရင်တော့အဲ့ item ကြီးအလကားဖြစ်သွားလိမ့်မယ် Hero Gee ကလည်းခုလုံးလုံးတွေတော့သူခုမှစကောက်အောင်မှာတက်ကတော့0ပဲပေါ်လာမှတော့နေတန်နဲ့ဖြူနှကောင်သားနော်ခရီးပိုင်ရှင်းတာဝါတွေပဲယူပေးနေပြီအလဲလမ်းမှာဟာရပူဇာနေနေတော့လိန်နေလေးတော့ကျွန်တော်တို့အစည်းမခံအောင်လို့တော့ခရီးပိုင်ရှင်းလာတယ်အောက်လမ်းမှာတော့ဒူမန်ထုနေပြီပဲစကန်တာဝါတစ်လုံးဟဲရက်ရလိုက်ပြီပေါ့နော်မဆိုး
အဲ Harry လေးလည်းတာယာဝိုင်လို့ပြောလို့ရတယ်သူတို့ဘက်က team fight တွေပါတွေကဒီ second tier တွေကနေပြီးတော့တောက်လျှောက်တွေတာခဲ့တာဆိုတော့တဲ့မလားအဲအဆင်ပြေသွားတယ်ဒါပေမဲ့ network ကတော့ထင်သားလောက်ကြီးများမနေသေးဘူးပဲဒီချိန်မှာတာတယ်ဆိုတော့အဲ့လိုမျိုးပြောလို့ရတဲ့ network က3000 4000တော့ဖြတ်ထားနိုင်မှာ1900ဆိုတော့ခဏပြုတ်ဗတင်နိုင်လိုက်တာနဲ့ပြန်ပြီးတော့ပြောင်းလဲသွားနိုင်တယ် network ပမာဏပါကဲနော်ခူစရာကြီးပြောခဲ့တယ်ဇက်ပက်မကြိုက်ဘူးဆိုတော့နော်ဇက်ကြီးကဒီဘက်မှာတော်တော်ကြီးဒမ်းမရဘူးထွက်နေနေနော်တစ်ဖက်တင်းကတော်တော်ကြီးအာယုံနောက်နေတယ်နေသားမျိုးတွေမြင်နေရတော့အမှန်ပဲဒီဘက်မှာတော့ဘလူးဘက်ကိုစတိုက်ချင်နေတာဒိုရာအုံးဝဲကြည့်တယ်ချောင်းကြီးကွန်းတို့တဝဲရဒရိုင်ကွန်တလွဲကြီးဒီမိုကိုက်ကိုကန်လိုက်တာမှားသွားပြီနောက်မကွန်စီဘိုင်းနဲ့ဖျောက်ပြီးတော့ပြန်ဘက်ဘူးကျိုးတိုင်းမှာအုံးဝဲနေနဲ့ဘလူးမှာတော့တက်မရှင်းတော့ဘာသာသာဂါရီယန်ထောင်းပြီးသွားပြီဆိုတော့ 4-5 army ကလည်းဖြစ်နေတာဆိုတော့ဒီ blue bubble ထပ်ပြီးတော့လက်လွတ်လိုက်ရတယ်။အော်ဒါရွာသေးတယ်နေတူတယ်ဟုတ်မလား။ရွာသေးတယ်ရွာသေးတယ် beauty ပေါက်ပါ nice one kylie တီးစီ။အဲသူ့ objective လေးတော့မမှန်ကန်ကန်လေးတော့ရအောင် beauty ပေါက်ပြီးတော့စားထားတယ်ပုံမဲပေါ့နော်။ဆိုတော့ owen ကတော့ 8 drop ကတော့ sacrifice လိုက်ရပေါ့လေ။ blue bubble စားဖို့အတွက်ပေးဆက်လိုက်ရတာ။ကဲကျွန်တော်တော့ထွက်ပြီဆိုပေမဲ့နော် hybrid ကပေါ်မှာပါညာနဲ့ဒေါ်လီကခဏလေးပြန်ဆောင်မဲ့ပုံနော်ကျွန်တော် owen နေနဲ့လေဟုတ်ပါကျွန်တော်ထွက်ပြီဆိုပေမဲ့သူကဖမ်းနေတယ်ဆိုရင်တော့ flicker ပါညာကတော့ကူးတော့လဲနေတော့ဆိုတော့နော်ကျွန်တော်ဒီ first start တဲ့ကတော့ဒီပြန်လာဖိုင်းမှုနဲ့နဲ့လေးတော့ခံမယ်ရပတလာရလေကူတော့ flatity at ya လဲကူတော့လဲနေတော့ဆိုတော့ aura ကိုဒီချိန်မှာချမယ်ဆိုရင်နည်းနည်းလေးခတ်နိုင်တယ်ကဲကျုံးကြည့်မလားညီကိုတို့ကျုံးရင်တော့ကျုံးလို့ရရင်နော်ဒီ low battle လေးအဲပေးလိုက်ဖို့တော့များပါပါဘီဟာရာဘူးစားလဲပေါ်ထဲမှာပေါ်နေတာဆိုတော့ skip လိုက်တဲ့ပုံပဲနော်ညလာတော့မချတော့ဗျ AB brand မကသူတို့ late game ပဲသွားရမယ်ပုံပဲဒီနေတန်ဟို item အပြည့် fan ခိုင်းနေတန်လေးနည်းနည်းလေးအဲ့လိုမျိုးဒီ damage တွေဘာတွေထွက်လာတဲ့ချိန်ကြမှာပဲဘာတယ်ဆိုင်တော့မယ့်ပုံပဲဗောနော်ဒီပုံစံတိုင်းဆိုတော့လွယ်တော့မလွယ်ဘူးเนาะပေါ်လို့တော့မရအောင်เนาะ EB brand M6 မပါလာတော့ဘူးဘာညာဆိုတာလည်းဖြစ်သွားနိုင်တယ်ကဲဆို game 2 aura တော်တော်ကြီးကိုเนาะနိုင်ဖို့လားလာနေများနေနေပဲ first floor လေးနဲ့တူเนาะ Janice second tower တွေပြင်အောင်လဲ mega လေးလဲအောင်ပါစ5နိုင်မလား blue bat ထပ်လာတိုက်ပြန်ပြီเนาะမရဘူး pin fan တော့ဗျာ second EB brand ကဲကိုရီပြောသလိုလေးပဲဖြစ်သွားမလားဗောနော်တပွဲလောက်သာ roller နိုင်သွားရင်တော့ပွဲကနည်းနည်းလေးတော့ hot သွားလိမ့်မယ်တော့မလား ਨੇ spicy ဘာညာဖြစ်သွားလိမ့်မယ်ပို့လို့ရှိရင်တော့ chain တယ်လဲအာဒီအသင်းကြီးပဲ 2D ဆိုရင်တော့ double ball 4D ဘာညာဖြစ်သွားလိမ့်မယ်ဗျာဆရာမအဲကြောင့်လဲ roller တပွဲလောက်နိုင်မယ်ဆိုရင်တော့သူတပြန်ကိုတပြန်ဘတ်တယ်တွေမြင်ရနိုင်တယ် Emerald Harbor Shadow Key ပိုင်းတော့ solar အဲ့ရှရာဘာညာလေးတော့လဲပေးပြီမလဲ Harbor Zone နဲ့အရေးကလေးနဲ့ချက်ချင်းပြန်ဘတ်လာနိုင်သေးတယ်ဗောနော်ဆိုတော့ဒီ lore ဒီပဲဆောင်အောင်ပါလောနေပဲဆောင်တာပါဆိုတော့အပေါ်လဲနေလေလဲ second tower လေးရရင်တော့မှပဲကလန်တာကြရဒီလောနေရကျတော့အပြန်တာဝယ်အကုန်လုံးရလိုက်တယ်လို့တော့ပြောလို့ရတယ်ဆိုတော့အဲ့တိုင်းလေးပဲ try လေးရတယ်ဗောနော်မေကာတော့နည်းနည်းလေးအနေအများလို့မယူချင်ဘူးဆိုလဲနောက်လောတလုံးနဲ့မှထပ် try နေတာတော့ပိုကောင်းပါတယ် Okay အလုံးမလဲ second tower တလုံးလေမာရဆရလိုက်ပြီဟုတ်တယ် composition လေးကတော့ကောင်းနေဆိုပေမဲ့တော်တော်ကြီးတော့လှမ်းနေရနော်သူ့အမိသားသူ့သူ့ကန်ပြီးကျင်လာဟုတ်ပါလေ purify နေနေမင်းဒီကန်ရင်တော့ဒီမွန်ကိုင်းနဲ့အဲ့ဘက်လောက်ပဲရအဲ rainy jay လည်းမလွယ်ဘူးကန်ဘူးဟာ rainy jay လည်းမလွယ်ဘူး rainy jay ကန်လည်းမတန်ဘူးကဲ second tower တွေပဲယူလိုက်တာပါတပတ်နတန်နေဆိုလော့ပစ်တာဘာညာတော့မြန်နေပေါ့နော်ဆိုတော့ first lock second tower တွေအကုန်ရလိုက်တဲ့ပုံစံပါပဲညနောက်တော့နောက်တော့ lone မှာပဲ mega ဘာညာ try ပေါ့တာရဲတယ်နောက်လိုပဲဆော့အောင်ပါပဲမတန်နိုင်ဘူးဘာလို့နေသွားတာဟုတ်တာရဲမှန်ပြီနော် first lock နေအဲ့လိုမျိုးတဲတိုင်းမေကတော့တက်လို့ရှင်လို့ပြန်မှားသွားလို့ရှင်လေเนาะသူတာရတဲ့ band တွေကိုကုံသွားမှာဆိုတော့ကဲဒီဘက်မှာ blue bat လေးကိုတော့ထပ်လာကြည့်အောင်မေ aura ပြရမှာပဲ second ev band ကာဘူးအားမရှိဘူးဒီချိန်မှာဟွန်းလုံးကြည့်ကြည့်မလားလောက second 50ဒီချိန်ထဲမှာဒီချိန်အဲ့လိုမျိုးလောထွားခံဒီမှာ battle တစ်ခုဖြစ်သွားပြီးတော့ hiroki ပေးလိုက်ရရင်တော့နေနေလေးနော် roller ဘက်ကတိုင်ပတ်သွားနိုင်တယ်ဒါပဲမလဲကျွန်တော်တို့ကအဲ့လိုမျိုးစုစုစည်းစည်းနဲ့ပဲငါးကောင်လုံးပေါ်တက်လိုက်လဲသွားလိုက်ရှေ့သွားလိုက်နောက်ဆုပ်လိုက်အဲ့လိုမျိုးလုပ်နေတာဆိုတော့လေဒါကောင်နဲ့ကျွန်နေပြီးတော့တေးဖို့လွယ်တော့မလွယ်ပါဘူးတဲ့တိတ်မနိုင်ညင်ပါဘူးတိုင်းစုနေရဟုတ်တယ်ဘလန့်ထွက်သွားပြီညီကိုတို့ဘာသိစီလို့ဖြစ်သွားအောင်အာယာမသိစီလို့ဖြစ်သွားအောင်မယ်ဘလန်းနည်းနည်းလက်လက်လက်နေတော့ဗလန်းမင်းတန်နေရောရုပ်တွေရောရရခုရရယ်ဟိုင်းဟိုင်းโอเคခုနတော့ဖြစ်သွားခုနတော့ကဲဆော့တော့မဲဆောင်ပါပါတော့မဲဆောင်ပါပါရပ်ပတ်လေးတော့စားရတယ်ဆိုပေမဲ့ကျွန်တော် second lot ရောဒါ try ညင်သေးလားကဲလော်လေးမဲနည်းနည်းလေး focus ပြီးတော့ဒါကျွန်တော်တွေ battle sign ရမှာပဲဗောနော်ဒီဘက်မှာလည်း flaky သည်ဒီလော်နာမှာတော့ position တွေပါလာယူပြီးတော့ vision လာထောက်တာဗောနော်လော်သွေးဘလောက်ရောက်ပြီးပါညာသူ့ဘက်ကကောင်နေအကုန်လုံးတော့သတင်းလမ်းပို့ထားတယ်အဲမချောင်းမလေးခြုံလေးတော့ပြင်းဝင်တာအန်နေများလိုက်တာဆိုတော့လော်သွေးတစ်ဝက်ကျော်သုံးပုံတစ်ပုံဒီဘက်မှာလည်း blast တွေပါကျဲဖြူးအလဲလန့်ခြုံလေးတွေအလဲရခြုံလေးတွေတော့လမ်းတော့စစ်ထားတယ်
ဂျာကီရဲ့ဆုံးမနာအသေးလေးလည်းပြစ်ချတာနဲ့ဘယ်တော့မှတာတဲ့ restart အလော့ restart ကြောက်ဝိုင်းနေတာတခုမှတော့ဘတ်ဒေးဆောင်းဘတ်ဒေးဆိုင်မော့တော့ကြာပါအောင်မင်းကြီးကိုဆောင်းဆောင်းအောင်ပါဟောလေဆိုင်မော့တော်တော်ကြာမျောဟိုဝမ်းလည်းတက်လိုက်ဆင်းလိုက်နေနော်ရိုရာဘက်ကလည်းလူပေါက်တယ်လည်းရွေးမှာမဟုတ်တိုင်းဒီကောင်နဲ့တာနေတာဆိုတော့ตาเนี่ยก็ไกลตี้ดีลาปองมาแล้วเนาะโอเคไกลตี้ดีบลูบัตซ้านี่เราตีตั้วเนี่ยแบบแม่นๆสั่นๆเลยไปลุกไล่ตาเนาะไกลตี้ดีตู้บลูบัตก็อแทนชั่นไปในเฉยๆอขวนกองต้องฉาไปอยู่ตัวก็ก้าวเนี่ยเนาะอะไรเลยไม่สู้ก้าวเนี่ยแบทแทร็กไทม์เนี่ยเนาะดิมาไรท์ไทม์นี่ดาเมจ1ปีกว่าแล้วสรแล้วโอเคจะสแกนแล้วเลยออร่าบัตก็ไปเต็งไปตั้วเนี่ยไปเออแล้วก็เลยออลแลนด์ถั่วมาสรดีลอเนี่ยก็เมกาทรายเต็มว่ะพี่เนาะอถาทานี่รู้တော့ไม่ย่าတော့ฟาสต์ลอก็တော့สแกนทาวเวอร์แล้วไปอยู่นี่เจนไล่ลุย่าเลยสรมั้ยတော့ second law တွေပါကြီးရတော့เนาะ mega talent လောက်တော့ try နာတင်နေပြောင် mega talent လို့မရအောင်เนาะ yeah mega talent ရအောင်ယူမရမယ်เนาะပြီး super marco ရဲ့ item big ကိုလည်းသွားကြည့်မယ်ဆိုရင်တော်တော်များနေပြီလို့ပြောလို့ရ holy crystal divine သူနောက်ထပ်ကတော့ပါသွားမလဲတိုင်း blood win ဖြစ်ဖြစ်သွားလို့ရတယ်မဟုတ်လား blood win တော့မသွားတော့ဘူးဘာလဲတော့မသိဘူး magic damage တခုပဲ genius one လားတော့မသိသွားမယ်သွားမယ်ပုံမယ်အော်လဲလုံးဝတော့ခဏပဲရှင်းရမှာနော်စူပါမားကိုအန်နီရောများတယ် redistribution တွေပါတယ်ပေါင်တိုင်းတယ်စူပါမားကို slow နေနေတာတခုမှာတော့နောက်ကိုတော့ပြန်ဆုပ်ထားရင်လည်းမနောက် entropy 3 lolly ရောဖြည့်ရှင်းမှုကြိုးတိုင်းမှာ extra တွေမှာပေါင်ဝိုင်းနေတယ်မနောက် entropy တော်သေးတယ်စူပါမားကိုမတည်သွားဆိုမလဲချောင်းတည်အော်တည်သွားစီဇက်တမ်းမီကြီးနာလိုက်တာကြည်ယုံလို့ကဲပြီးသွားကြီးကိုတော့ဒီလောတော့မပေးသင့်တဲ့လောတလောထဲမှာတော့ပါသွားပြီညီကိုနော် aurora အကောင်းဆုံးပုံစံညချပြဝိုင်းနေပဲ game number 2အနိုင်ရရှိခဲ့နောက်မှာဆိုတော့1 1တေးရလက်လေးတော့ပုံဖော်နိုင်ခဲ့ပြီပဲဖြစ်ပါတယ်ဒီလောကတော့တကယ်ဟိုသူတို့လာလူလိုက်ရမှာဆိုတော့အတွေးတော့တွေးနေတော့ဒါအခုကဘာမှလည်းမဟုတ်ဘူးပျောက်ပျောက်ဆိုပြီးပါဆိုတော့ zack နဲ့တက်တာမွန်းလို့လည်းပါတယ်ပါဆိုလို့ zack damage ကထင်တာတော့ပုံများနေငါလွတ်သွားရင်ထင်တာဆူမမာကိုတေးသွားသေးရဗျာအဲ့သူ purify ပါညာနဲ့လော့သွားပြီပဲထင်လိုက်တာဒါပေမဲ့ဇက်ကနောက်ထဲထိ damage ဝင်ပြီးတော့ဆိုတော့လေရတေးရတာပဲဘောနော်ជីជី gain 2 aurora ပါ